ုံသုံးပစ္စည်းတွေနဲ့ကျန်းမာရေးဆိုင်ရာအထောက်အကူပြုပစ္စည်းတွေကိုပြသတဲ့ထိုင်ဝမ်ကုန်စည်ပြဝဲကနေတဆင့်မြန်မာနိုင်ငံရဲ့ဈေးကွက်အခြေအနေကိုဝင်ရောက်လည်လာဖို့ရည်ရွယ်ထားတာဖြစ်ပါတယ်။ပထမဆုံးချိန်ကျင်းပတဲ့ထိုင်ဝမ်ကုန်စည်ပြဝဲမှာအလှပနဲ့ကျန်းမာရေးဆိုင်ရာအထောက်အကူပြုကုန်ပစ္စည်းတွေကိုအဓိကထားရောင်းချနေတဲ့ကုမ္ပဏီပေါင်း10ခုကျော်ပါဝင်ပြသထားတာဖြစ်ပါတယ်။ထိုင်ဝမ်ကုမ္ပဏီအနေနဲ့မြန်မာပြည်ဈေးကွက်ကိုဘာကြောင့်စိတ်ဝင်စားရဲဆိုတာတွေနဲ့ပတ်သက်လို့Taiwan External Trade Development Council ကအခုလိုရှင်းပြခဲ့ပါတယ်茶太呀、贡茶已经在这边有开店，那都是台湾很知名的，就是把台湾的那个罗，你妈比这块股累了点了吧？比如，比如那公司里面呢，不妨上月吃嘛嘞，一月才对叫咩？台湾公司比较外国，不他妈乌松里面没啥比了的吧？台湾里面，你妈比这块嘛，我要投保那么一月九十年的路，不妨上月那边，比如龙岩新里股嘞，累了你啊，吃饱嘞。ပစ္စည်း quality နဲ့ပတ်သက်ရင်တော့ကျွန်တော်တို့ကတိုင်ဝမ်ပစ္စည်းကပြောစရာမရှိဘူးပေါ့နော်ကျွန်တော်သဘောကျပါတယ်ဒါပေမဲ့တချို့ကိုလင်းပေါ့နော်ပစ္စည်းရေဆိုရင်ကျွန်တော်ကြည့်ရတဲ့အချိန်မှာဟိုထုတ်ပိုးမှုတွေပါရတာဆိုတော့တော်တော်လေးကိုကောင်းမွန်တာတွေ့ရတယ်ပေါ့နော်ဒီကျွန်တော်တို့နိုင်ငံမှာ live ပြသမှုအသင့်ပါတယ်ဘာကြောင့်လဲဆိုတော့ဒါမှလည်းကျွန်တော်တို့လုပ်ငန်းရှင်တွေအနေနဲ့ပေါ့နော် live ကြည့်ရှုပြီးတော့ကျွန်တော်တို့အတူယူတင်နိုင်တူယူနိုင်တယ်နောက်တစ်ခုကဟိုတွဲလုပ်နိုင်တာတွေတွဲလုပ်နိုင်တယ်ဆိုတဲ့ဟာမျိုးတွေကျွန်တော်တို့လုပ်ငန်းရှင်တွေအချို့ပိုရှိပါတယ်ခင်ဗျာဒါလာသိမ်းပါတယ်ခင်ဗျာ